ခု covid တလင်းတို့လိုပဲပေါ့နော်ဒီဒုက္ခသည်တွေကို sponsor လုပ်ပြီးတော့ America မှာဒီအခြေချနိုင်အောင်လို့ခေါ်ချင်တဲ့သူတွေကိုမဖြစ်မနေတည်တည်နဲ့အချက်တရားဘာတွေလို့အကြံပေးလို့ရမှာရှင့်ဒီထားတဲ့အရာပေါ့နော်ခုနကပြောသလိုအာနံပါတ်1ကျွန်တော်တို့အလူ9ယောက်အာအနည်းဆုံး9ယောက်အာစုစည်းဖို့လိုတယ်ပြီးလို့ရှိရင်ဒီကျွန်တော်တို့စုစည်းရဲ့အဲ့ဒီ9ယောက်ကလည်းဒါအာပြန်ဆွေးမှုကင်းတဲ့သူတွေဖြစ်ရမယ်ပြီးလို့ရှိရင်အာလူဒုက္ခသည်တယောက်ခေါ်မယ်ဆိုလို့ရှိရင်အနည်းဆုံးပတ်စံဒေါ်လာ3000တော့စုထားဖို့လိုတယ်ပေါ့နော်ဒါကလည်းအစိုးရစီကပြန်မရပါဘူးလို့ကျွန်တော်တို့ပေးလိုက်တဲ့ပတ်စံအစိုးရစီအစိုးရဘယ်တော့မှပြန်မပေးပါဘူးလို့ဒါကကျွန်တော်တို့ကျွန်တော် excite ဖြစ်ပါတယ်လို့ပြီးလို့ရှင်ဒီ process ကလေးနည်းနည်းခုနကပြောသလိုသူတို့ကိုယ်တိုင်ကတိတ်မသိတဲ့ခါကျတော့စိတ်ရှိဖို့လိုပါတယ်လို့စိတ်ရှိပြီးတော့နည်းနည်းစိတ်ရှိပြီးတော့လုပ်ပေးဖို့လိုတယ်ဆိုတော့ဟာပေါ့နော်ဒါပေမဲ့ကျွန်တော်လုပ်မယ်ဆိုလို့ရှင်လည်းမြန်မြန်လုပ်စေချင်တယ်ဘာလဲဆိုတော့ဒီအရာကဒီအစိုးရတစ်ခုတက်လာတဲ့အချိန်မှာအစိုးရသူတို့ရဲ့လက်ထက်မှာပဲလောက်တာဖြစ်တဲ့အတွက်ကြောင့်အခုကလည်းဒီ Joe Biden ကလုပ်တဲ့ program တစ်ခုဖြစ်တဲ့အတွက်ကြောင့်သူတို့ဒီသမရအပြောင်းလဲရှိတဲ့အချိန်မှာကြာလို့ရှင်ဒီဟာပြောက်ွယ်သွားနိုင်တယ်ဗောနော်အားကြောင့်ကျွန်တော်တို့ comment solution လေးအများများလောက်စိတ်ချင်တယ်လို့ကျွန်တော်တိုက်တွန်းချင်ပါတယ်ဟုတ်